လူအများစုရဲ့အိမ်မက်တွေစိတ်ကူးရင်ဘဝမှာပဲပြက်ပြက်ပျောက်ဆုံးသွားကြတယ်အဓိကအကြောင်းရင်းဟာဘာပါလဲအောင်မြင်မှုမှန်သမျှဘယ်ကစတာပါလဲအိမ်မက်ဆိုတာဟာထက်တန်ယုံကြည်သူအတွက်ရည်မှန်းချက်ဖြစ်ပြီးမယုံကြည်သူအတွက်တော့စိတ်ကူးရင်တက်တက်သာဖြစ်တယ်ဆိုတာကဲမင်္ဂလာပါမိတ်ဆွေတို့ရေကျွန်တော်ရဲ့ YouTube Channel ကမိတ်ဆွေတို့အတွက်အသိပညာဘုဒ္ဓတာတွေရရှိတိုးပွားစေမယ့်စာကောင်းပင်မွန်တွေကိုဖတ်ကြားတင်ဆက်ပေးနေတဲ့ Channel တစ်ခုပါဒီတစ်ခေါက်တော့ဆရာပေမြင့်ဘာသာပြန်ဆိုရေးသားပြုစုထားတဲ့အောင်မြင်မှုချမ်းသာဒုက္ခနဲ့ဒနာဥစ္စာဆိုတဲ့စာအုပ်ထဲကအခန်း6ဖြစ်ပါတယ်အခန်း6စီမံကိန်းချမှတ်ခြင်းကိုယ်ပိုင်အစီအစဉ်မရှိသူသည်ပတ်ဝန်းကျင်စီမံဖန်တီးသမျှကိုလည်ဆင့်ခံရသည့်ကံကြမ္မာ၏သားကောင်ဘဝသို့ရောက်ရှိရလိမ့်မည်တထောင်မှတယောက်ထူးချွန်ပြောင်မြောက်ကြသူများချမ်းသာပျော်ရွှင်၍အောင်မြင်သောဘဝတည်ဆောက်နိုင်ကြသူများတွင်ထူးခြားသောအရေးသွေးတစ်ရပ်ရှိသည်ယင်းကစီမံကိန်းဝလုပ်ငန်းအစီအစဉ်များချမှတ်တတ်ခြင်းဖြစ်သည်၎င်းတို့၌ဘဝရည်မှန်းချက်ပန်းနိုင်များခိုင်ခိုင်မာမာရှိကြသကဲ့သို့ထိုပန်းနိုင်သို့ရောက်ရှိရေးအတွက်ချီတက်ရမည့်ခီးစဉ်များကိုလည်းတိတိကျကျသတ်မှတ်ပြီးရှိကြသည်အစီအစဉ်တိတိကျကျရှိသောအခါတစ်နှစ်အတွင်းတစ်လအတွင်းတစ်ရက်အတွင်းမိမိမြည်မြတ်ခီးပောက်ခဲ့သည်ကိုကောင်းစွာသိနေကလိုအပ်သလိုဆက်လက်ချိန်ဆစီစဉ်နိုင်ပေသည်ရှိဘက်ခမ်းများတွင်ဆိုခဲ့သည့်မိမိကိုယ်ကိုလေးစားယုံကြည်ခြင်းအကောင်းမြင်အပြုတွေးစိတ်ထားရှိခြင်းတိကျသောရည်မှန်းချက်ရှိခြင်းစသည့်အရေးချင်းများသည်ဘဝအောင်မြင်ရေးအတွက်အရေးကြီးသောအခြေခံအုတ်မြစ်များဖြစ်သည်မှန်တော်လဲရင်းတို့ကြီးတသက်နှင့်ကမည်သည့်အသည့်ပွင့်မှထွက်ပေါ်မလာနိုင်ပေအောင်မြင်မှုကြောဝမှုချမ်းသာပျော်ရွှင်မှုတို့သည်အလိုလျောက်မဖြစ်ပေါ်အမျိုးအမြင်ရှိရှိရေးဆွဲထားသည့်လက်တွေ့ကြသောလုပ်ငန်းအစီအစဉ်များအားဖြင့်သာတကယ်အကောင့်ထဲပေါ်လာနိုင်ပေသည်အစီအစဉ်ချမှတ်၍အလုပ်လုပ်ကြသူတို့သည်နံပါတ်1မိမိသွားရမည့်ခရီးလမ်းကိုမိမိကောင်းစွာသိသည်နံပါတ်2မိမိညီမျှခရီးပောက်ခဲ့ပြီးကိုကောင်းစွာသိသည်နံပါတ်3မိမိ၏အန္တမခရီးပန်းနိုင်ကိုလည်းကောင်းစွာသိထားကြသည်ထို့ကြောင့်လုပ်ငန်းအစီအစဉ်ကောင်းတစ်ခုဝါစီမံကိန်းကောင်းတစ်ခုသည်အိမ်မက်နှင့်ပန်းတိုင်အကြားဆက်သွယ်ပေါင်းကူးပေးသည့်တရားတစ်ခုဖြစ်သည်ဟုဆိုနိုင်သည်မိတ်ဆွေသင်္ဃဟများသည်အစိုးရအဆုံးရန်သူဖြစ်နိုင်သည်လူအများစု၏အိမ်မက်များစိတ်ကူးယဉ်ဘဝ၌ပင်ပြက်ပြက်ပျောက်ဆုံးသွားကြသည့်အဓိကအကြောင်းရင်းသည်အခြားသောသူများကြောင့်ဖြစ်၏အဘယ်အခြားသောသူများနည်းရန်သူများလားမဟုတ်ပါမိသူမဆိုမိမိလုပ်ငန်းမိမိအကျံစီကိုရန်သူတို့နှောက်ယှက်ဖျက်ဆီးခြင်းမပြုနိုင်အောင်အမြဲတတိပြုကာကွယ်လေးရှိကြသည်ထို့ပြင်လူများစုတို့၌လုပ်ငန်းကိုင်ငန်းကိုနှောက်ယှက်ဖျက်ဆီးလောက်အောင်အညိုးအာဃာတကြီးမားသောရန်သူလည်းရှိခဲ့လှသည်ယတနာကယင်းနီနီပေါင်းသင်းနေသည့်မိတ်ဆွေများဖြစ်သည်မိမိနှင့်အပြန်အလှန်ချစ်ခင်ကျင်နာကြသောစေတနာမေတ္တာရှိကြသောဆွေမျိုးသားချင်းများဖြစ်သည်ဥပမာမောင်လှဆိုသောလူတစ်ယောက်အားကုမ္ပဏီတစ်တစ်ခုကယာတို့တစ်ခုအတွက်ကမ်းလှမ်းသည်၎င်းကုမ္ပဏီနှင့်၎င်းကပေးမည့်ယာတို့သည်မိမိတို့တက်ကြီးပွားရေးအတွက်လမ်းစာတစ်ခုဖြစ်နိုင်သည်ဟုမောင်လှကမြင်သည်ဝင်ငွေပိုကောင်းနိုင်သည်လောက်ရမည့်အလုပ်ကလည်းယခုလက်ရှိအလုပ်ထက်ပို၍အဓိပ္ပာယ်ရှိသောအလုပ်ဖြစ်သည်ထို့ပြင်ကုမ္ပဏီသစ်ဖြစ်သည့်ဖြင့်ယာဓုတိုးတက်ရန်အခွင့်အလမ်းပုံများသည်စသည်ဖြင့်သူတွေးမိပြီးအားတက်နေသည်သို့သောမိမိအလုပ်ပြောင်းရွှေ့မိအကြောင်းနှိစက်ခင်မင်သူများကိုပြောပြသည့်အခါပြဿနာမျိုးစုံတက်တော့၏အိမ်နီးချင်းတယောက်က၎င်းကုမ္ပဏီသစ်နှင့်ပတ်သက်၍သူကြားထားရသည့်မကောင်းသောကလဟာလသတင်းများကိုတတိတန်းကြီးပြောပြသည်မောင်လာ၏ဇနီးတွေကလည်းသူအားပင်စင်သက်ပြည့်သည့်အထိယခုအလုံးမှာပင်ဆက်၍လုံးနေစေခြင်းသည်အလုံးခွန်းနှမမိတ်ဆွေတယောက်ကလည်းခမည်းတော်ကျုပ်တို့ကိုစွန့်ခေါ်သွားတော့မှာပေါ့ဟုငေါ့တော်တော်ပြောသည်
ဒီကအကြောင်းဒီမောင်လှဤစိတ်ထဲမှာစောစောကရှိခဲ့သည့်တိုးတက်ကြီးဝအောင်လှောက်ဆောင်လို့သောဆန္ဒကလေးသည်ဆွေမျိုးမိတ်တဲ့ငါးများဤလွှမ်းမိုးချစ်ဖြတ်မှုအောင်၌ပျောက်ကွယ်သွားတော့သည်လူတို့သည်မိမိယင်းဤခင်မင်သူတို့နှင့်စန့်ကျင်ဘက်ပြုရမည်ကိုအလွန်ကြောက်ရွံ့သောသဘောရှိသည်လူငယ်လူရွယ်များဆူသွမ်းပျက်စီးခြင်းငွေစီဆွဲရခြင်းတို့တွင်အဓိကအကြောင်းသည် အပေါင်းအသင်ဝါအောက်စုဤအရှိန်အဝါကိုမလွန်ဆန်နိုင်၍ဖြစ်တဲ့ကဲ့သို့လူရွယ်လူလတ်များမကြီးပွားမတိုးတက်ရခြင်းတွင်လည်းအဓိကအကြောင်းသည်မိမိနှင့်နီးနီးကပ်ကပ်ဆက်ဆံနေကြသူများ၏ဆန္ဒတဘောထားကိုနာခံလိုက်ရောနေလွန်ခြင်းကြောင့်ဖြစ်၏။အောင်မြင်မှုမှန်သည်များအိမ်မက်ကဆရာသမီးဖြစ်သောရှေ့ခမ်းများတွင်ပြောခဲ့ပြီးအိမ်မက်ဟူသည်ထက်တန်ယုံကြည်သူအတွက်ရိမ်းမှန်းချက်ဖြစ်၍မယုံကြည်သူအတွက
ကျောင်းမူထိုအိမ်မက်အပေါ်၌ရှိသည့်နှင့်ဤထက်တန်ယုံကြည်မှုမျိုးသူတို့၌မရှိသောကြောင့်ဖြစ်သည်။နှင်းသည်အလကားစိတ်ကူးရင်နေသည်ဟုမြင်သည့်အခါသူတို့ကမိတ်ဆွေသားချင်းများပြီးပြီးနှင့်အားစေတနာရှိထား၍တားဆီးကြပါလိမ့်မည်ထိုအခါသူတို့၏စေတနာလောက်ရသည်နှင့်အားနှောက်ယှက်ဖြစ်စီသောအရာဖြစ်လာသည်ထိုကြောင့် အချို့သူများကမိတ်ဆွေတယောက်ဒီရန်သူဆယောက်ထက်ဖြစ်စီနိုင်စွမ်းရှိသည်ဟုဆိုကြခြင်းဖြစ်သည်ရင်းတို့စေတနာနှင့်ဖြစ်စီကြသောမိတ်ဆွေများ၏ကိစ္စကိုမိတို့ဖြစ်ရှင်းမိနေမိမိမိတ်ဆွေသည်သူကန့်ကွက်ပြောဆိုနေသည့်အကြောင်းအရာနှင့်ပတ်သက်၍တကယ်ချေချင်းမြင့်မြင့်သိသူဟုတ်သလားမဟုတ်ဘူးလားစစ်စစ်ပါမိမိမိတ်ဆွေသည်သူကိုယ်တိုင်ကြီးဝါတိုးတက်ရေးအတွက်ထက်ထက်တန်တန်လုပ်နေသူဟုတ်မဟုတ
ကျောင်းမထူဘူးဟိုရွေ့တမ်းမြေတော်မိတ်ဆွေတီသူကိုယ်တိုင်လဲဤသာခိုနေသူဖြစ်ကမိမိအားခင်မင်းသည့်အလျောက်သူနီးသူတက်တာစီရင်စေတနာဖြင့်အကြံပေးခြင်းဖြစ်ကြောင်းသင်တွေ့ရလိမ့်မည်သူအကြံကိုလိုက်နာလျင်သင်တက်တာမည်သို့သောဤသာခိုစိတ်ဆွဲတော်မည်ဤသာခိုသမားသည်လက်တလောတက်တာတော်လဲဘယ်တော့ကမှမကြည့်ပွားသူများဖြစ်သည် ငယ်ချင်းတနေလုံးအလုပ်လုပ်ပြီးညဘက်ကျတော့လဲစကြက်နေရသေးတယ်။ကြာရင်မင်းကြောင်သွားလိုက်မယ်။ဘီအောင်တော့မင်းဘာဖြစ်လာမှာမှတ်လို့ဟုတ်စေတနာနဲ့အကြံပေးတော်မိတ်ဆွေသည်သူကိုယ်တိုင်ဆွဲလုံးလနဲ့တဲ့ဖြင့်ကြောင်းတဝက်တစ်ပြက်နဲ့ထွက်လာသူသို့မဟုတ်ဆံမေးဘွယ်တစ်ဖုတ်ဖုတ်ကြတဲ့ဖြင့်စိတ်ပြက်ပြီးမဖြေတော့သူမျိုးဖြစ်ဖို့များသည်။ဒီလိုမိတ်ဆွေမျိုးကပြောတဲ့ဖြင့
ကိုပိုင်းလုပ်ငန်းလုပ်တယ်ဆိုရင်လွယ်တယ်မှတ်လို့လားလက်ကစားလိုရတာအချိန်တန်သွားလို့ပြီးရင်အိမ်ပြန်ခေါင်းနဲ့ဘာမှထည့်စရာမလိုဘူးစိတ်သက်သာတယ်ကိုပိုင်းလုပ်ငန်းဆိုတာကစသည်ဖြင့်ကိုပိုင်းလုပ်ငန်းတစ်ခုကြီးအခက်အခဲများမြည်တို့မြည်ပုံမအောင်မမြင်ဖြစ်သွားနိုင်ပုံများကိုလက်ချိုးရည်တွက်ပြကသင့်အိမ်မက်ထဲကကိုပိုင်းလုပ်ငန်းလေးကိုဖြစ်စည်းနေသည့်သင့်မိတ်ဆွေသည်သူတစ်ပါးအခိုင်ခံဘဝမှာတစ်သက်လုံးနေလာသည့်ဒီဘဝတုတ်တယ်လံပိတ်နေသူတို့ဖြစ်ကြောင်းသင်တွေ့ရလိမ့်မည်သူစေတနာစကားကိုနားထောင်လင်းသင်လဲတသက်လုံးကိုပိုင်လုပ်ငန်းရှင်ဖြစ်မှာမဟုတ်ပဲသူကျွံဘဝမှာပင်အယိုးထုတ်ရမှာသိကြနေပြီထို့ကြောင့်မပြီးခင်မမြင်စေနဲ့ဆိုသောစကားအတိုင်းသင်အိမ်မက်သင်စိတ်ကူးတစ်ခုကိုမပြီးမတဘဝမှာဘသူ့ကိုမှမဖွင့်ဟပါနဲ့ဒီအိမ်မက်ကိုပြပြသားသားကြီးကြီးလင်းလင်းမြင်ရပြီရုပ်လုံးပေါ်လာအောင်တဆင့်ပြီးတဆင့်မြည်သူအကောင်တဲ့ပေါ်ရမြည်ဟူ၍ခေါင်းထဲမှာစီစဉ်တိတိကျကျရှိသည်ဆိုသည့်အခါမျိုးတွင်မှသာမပြောမဖြစ်သူများကိုဖွင့်ပြောပါဒီအခါအလွယ်တကူကန့်ကွက်ဖြစ်စည်းစကားဆိုသူများကိုသင်လဲအလွယ်တကူပင်ခြေဖြစ်ပြောဆိုနိုင်လိမ့်မည်သင်ဘက်ကခြေချင်းမြင့်မြင့်ပြောဆိုနိုင်ရင်သင်မိတ်ဆွေသင်သားချင်းများကလည်းသင်အိမ်မက်တကယ်အကောင်တဲ့ပေါ်နိုင်သည်ဟုမြင်ကနှုတ်ဤဆောင်မှခြင်းလက်ဤဆောင်မခြင်းများအဖြစ်ကုညီလာနိုင်ကြပေသည်မဟာအောင်မြင်မှုကြီးအတွက်အောင်ပွဲငယ်အစဉ်စဉ်ဘဝဟုသည်ယုံကံလှူရှားနေရခြင်းဖြစ်သည်ဟုဆိုကြသည်ထိုယုံကံလှူရှားရခြင်းအတွက်စိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်မနေပဲယင်းအတွက်ကျင့်တဲ့အားတက်မှုခံစားရရှိနိုင်ရန်အတွက်လူတိုင်းအိမ်မက်ကိုယ်စီရှိရန်လိုသည်အိမ်မက်ဟုသည်ဘယ်အနေအထားမျိုးဆိုလျင်တော့
ငါကျင်းတဲ့နှစ်သက်နိုင်မီဟူသည့်မြေယောင်မှန်းဆမှုကလေးဖြစ်၏ထိုမြေယောင်မှန်းဆမှုကလေးသည်မပင်မတမှပြပိဒတာဖြစ်လာမီထို့နောက်ထိုပြပိဒတာမြေယောင်မှန်းဆမိထားသောအရာကိုရလိုသောစန္ဒပြပိဒတာရှိလာပြီဆိုလျင်နှင့်၌တခုတည်းသောဥဒီယိမှန်းချက်စီတို့သွားပြအောင်တိုက်တွန်းသည့်အတွင်းစိတ်စေစောချက်တည်းရဲ့ရှိလာပြီဖြစ်သည်။ တဘောအလုံးအတွက်ထိုက်ထိုက်တန်တန်ချမှတ်ထားသည့်ဤမှန်းချက်ပန်းနိုင်တစ်ခုကိုတရက်နှစ်ရက်နဲ့မရောက်နိုင်ခြေလန်းတလန်းနဲ့လည်းမရောက်နိုင်ခြေလန်းတလန်းနှစ်လန်းနဲ့လည်းမရောက်နိုင်ရပောင်းများစွာခြေလန်းပေါင်းများစွာလျှောက်ရလှမ်းရပေးလိမ့်မည်ရှင်လျာသောခရီးကြမြင့်သောကာလကိုတပိုင်းတည်းတစ်ဖက်ထက်ရင်ဆိုင်ရလျင်ညီးငွေစရာဖြစ်တတ်သည်စိတ်မောစရာစိတ်အပြည့်စရာလည်းဖြစ်တတ်သည်သင်စိတ်ထဲတွင်န
Kala si jazwa sang zaya le mi. Tobin, Jolaya mi gagadi alonjima dihu, Timian Tiglan zaya le pi, toja. Mimi e miyama la do bananji. Telaya mi si leado kala jibu, Kala nge agan agan, Bandai nge asense a pit kwaja bian lodi. Todo kwaja sefia la di aka, Jolaya mi gagadi di. ကျွန်တော်ရမည်အခက်ခဲငယ်ကလေးများအဖြစ်တို့ပြောင်းလဲသွားလိမ့်မည်လုံငန်းအစီအစဉ်ချမှတ်ခြင်းဆိုဒီမှာထို့တို့ပန်းနိုင်ကိုကဏ္ဍအစဉ်စဉ်စနစ်တကျခွဲခြားချမှတ်ခြင်းဖြစ်သည်ထို့အခါမရှိလျားသောကာလငယ်များအတွင်အောင်မြင်ရရှိရမည်ပန်းနိုင်ငယ်အတော်တွေပေါ်၍လာမည်ဖြစ်သည်ပန်းနိုင်ငယ်တစ်ခုစီကိုဆွလန်းနိုင်သည့်အခါတင့်၌အောင်မြင်မှုစိတ်ဓာတ်များမိမိကိုယ်ကိုယုံကြည်စိတ်များထက်တန်တို့ဘ
ပြည့်စုံစွာဆင်ခြင်းတိမှတ်ထားရမည်ထို့သို့အစဉ်သင့်ရှိသည့်အခါချေဥစွာ ထို့သို့အစဉ်သင့်ရှိသည့်အခါချေဥစွာဆာရွက်တရွက်ပေါ်မှာတင်ဤမှန်ချက်ပန်းတိုင်ကိုစလုံးကြီးကြီးနှင့်ထိတ်ဆုံးကတင်၍ရေးလိုက်ပါထို့နောက်ယင်းပန်းတိုင်တို့တလန်းရမည်ပန်းတိုင်ငယ်အစဉ်စဉ်တို့ကိုပိုင်းခြားသတ်မှတ်ပြီးကောင်းစဉ်စလုံးကြီးအောက်နံပါတ်စဉ်ထိုး၍စီတန်းရေးချပါအစဉ်များပိုင်းခြားသတ်မှတ်ရ၌လုပ်ငန်း၏သဘောတဘာဝအရကြိုးကြောင်းစီလျော်စွာစိတ်ဖြာသတ်မှတ်ရမည်ကိုသတိပြုပ
ည်သင်ပိုင်ပိုင်နိုင်နိုင်ကံ၍ရသောလုပ်ငန်းငယ်ကလေးများအဖြစ်သင်လက်အောက်သို့ရောက်ရှိလာလိမ့်မည်သင်ဘဝရှိခီးလန်းကိုမှန်းမြော်ကြည့်လိုက်လျင်လဲကြကုတ်ကြခဲခဲခဲစွာတလန်းရမည်ခီးကြမ်းဟုမြင်စင်ရမရှိပဲအောင်ပွဲအလီလီပြည့်လျင်းနေသည့်ဘဝခီးလန်းအဖြစ်ကြည်နူးအပ်တဲ့ဖွယ်ရာအတိတ်သာဖြစ်လာပြီတော့မည်ထို့ကြောင့်လဲဒီမှန်းချက်ပြေဝခိုင်မာသူတို့၌အလုတ်လောက်ရခြင်းဒီပင်ပြောစရာဖြစ်လာသည်ဟုဆိုကြခြင်းဖြစ်သည်ပန်းတိုင်းအဆင့်ဆင့်ဝါလုံငန်းအဆင့်ဆင့်ချမှတ်ပြီးသည့်အခါယင်းအဆင့်အသီးသီးတို့ကိုအကောင့်ထဲဖော်ဆောင်ရေးအတွက်လုပ်ငန်းတဘာဝတူတူများကျွမ်းကျင်သူပညာရှင်များကိုသင်စရာမြင်စရာကြားစရာအဖြစ်သတ်မှတ်ပြီး၎င်းတို့ထံမှစာတွေ့လက်တွေ့စီဝူလေးလာပါရသမျှပညာကိုယူပါဗျောင်မေး၍ရသည်ကိုဗျောင်မေးပါတစိတစောင်းလိလာရမည်အရာကိုတစိတစောင်းသိလာအကဲခတ်ပါထို့နောက်မိမိလုပ်ငန်းတွင်ယင်းအသိပညာများကိုမိတို့အကောင်းဆုံးလက်တွေ့အသုံးချနိုင်မည်ကိုကြံစဆုံးဖြတ်ပါထို့နောက်မိမိ၏အသေးစိတ်လုပ်ငန်းအစီအစဉ်ကလေးများနှင့်ဆက်လျင်း၍တတိနာလေသူတို့ထံမှဝေဖန်ချက်အကြံပြုချက်များရယူပါထို့အခါမိမိအစီအစဉ်ကိုကောင်းတဲ့ကောင်းအောင်ပြုပြင်ရန်အတွက်အကြံသစ်ဉာဏ်သစ်များကိုရလာပါလိမ့်မည်အစီအစဉ်ခိုင်မာပြီဆိုရင်၎င်းအတိုင်းအကောင့်ထဲပေါ်ပါလေတော့သို့တော်တခုတော့သတိပြုစရာရှိပါသေးသည်ယင်းကလုပ်ငန်းအစီအစဉ်ဟူသည့်ရေရှည်သွားရမည်မိမိရေမှန်းချက်ပန်းနိုင်ခီးတလျှောက်လမ်းညွန်ပက်တိုင်းပေးမိမြေပုံအညွန့်ဖြစ်သည့်အားလျော်စွာ၎င်းကိုခိုင်ခိုင်မြဲမြဲကင်ဆွဲသွားရန်လိုသည်မှန်တော်လဲလမ်းတလျှောက်တွေ့ကြုံလာရမည်ခီးတို့ခီးပိုင်းကလေးများဆိုင်ရာ
lanyon jet desig glimia gumu. Now type twitch young liami, begari chini mia, net leonizoa, pubian brown le bea, luadi sudo, a jong pi. Ubama, a she dare she, say gan mudo, dwalo do the modi. Ye wea apia, she suzu do da, udi comodia, she di manole. Lankaina jousong to that don nea, domoho. See ting. Dongomia city near Ronin, Jongjayami soga, down do pissy, meow do pissy, chukui doy and low at the ghetto pity. Imanja bound to end all the lobubian jolly ninety, mayor loan, matin loan the longer season to cook chama and nami solin. Account for the near night, same be chom with me, but I do let chom on pubu yoshi lay me hook your lane nine baby. But Thomas on chamat had the longer a season, maum yangelin. Lagong will be in tight with Long and season, Sora. Low Maji, they can got Jordan Chama Tajin, Pibare, Taja. Palau Lila, Susan, Bima, Senator, Dutchet, Chama Tare, Sose, Choyinjet, Lehinjet, Sini Naimare, Taja Molo, Nolim Tare, Kakarin, Jonian, Jonaya, Naimare, Eddie Kama, a season, the Jack, Logan Barley, and Maomian Sora Mu, Pinny Naimare, Eddie Lu Jomare, Kamuma, a Yejiraga, Koya Mula, Chama Tare, Long and season. Langing a duo, and singing don't that be a season that ye swear be Taman Juza will be Pibare Diniama Sweshi will loware a Luregu Aumin Jazaran soin Lure Aumin Dureji Pinijama Mobala. The gay letter Aumin Lure will mejiba Longa Banabu Biangavale Tamamo di Longama Asa Uwa Banajin Club Dike the link of Kujaga Bivile. Di down take my yaw yaw, demo sure zona bene, dead de a dueta, leshi and eat harry, yokajin pija, jadi yalemi. Do me be able with Savi Masida, Nenela Yemen Nepuwe Yemaguda. The hello musu, saya saya, kakalidi, joya bimata, omina in the mere pibare, taja, a kake dui, yai a kake, a shone yin sayai, yai a shone lo, diman naibo, loare. Yai a shongu, Tawara a shongu, Mayu, Mime, so in dot, Long Long Jiku, Shongwa Babi, Taja, a shone, Yensayare, Kamuma, Shone, Jin, Sura Hale, Logama, Ludo, Jonga, Yetamada, Dia, Takube, Pite, Lu, a den, den, along the insane, can you be? Go shone, Ajin, a jungle, Sisi, Wibama, Go long as a season, Madologa, Go a looks on Jetty Madologa, Bari, Mayan, Gadale, Jalan Don Baba. ကိုရဲ့ချွေးရင်ချက်တွေကိုရှာဖွေဖော်ထုတ်ပါပြီးတော့မှလုပ်ငန်းအစီအစဉ်တဲ့အင်းအားတဲ့ပန်းတိုင်းစီလို့မမိတ်မတုံဆက်လက်ချစ်တဲ့ပါအာဖရိကဒေါ်အတွင်းလူသူမရောက်ပေါက်သေးတဲ့ဒေသတွေကိုကနအူးသွားရောက်ခဲ့သူရှာဖွေစွန်စားခီးသွားသမားကြီးဒေးဗစ်လီဗင်စတုန်ပြောကြားလေးရှိတဲ့စကားတစ်ခုရှိပါတယ်အဲ့ဒါကတော့ရှေ့မှာသွားစရာနေရာရှိနေတဲ့ရွေ့ကျုပ်ကတော့သွားမှာပဲဟုတ်ရွေ့ဖြစ်ပါ
ကျွန်တော်တို့ရဲ့စံစံစကားမျိုးဖြစ်တော့အဲ့ဒီအတိုင်းသင်တန်းဓာတ်တွေမှတ်ရမယ်လို့တော့မဆိုလိုပါဘူးလက်တွေ့လောကမှာလုံးဝရှေ့ဆက်တိုးလို့မရတဲ့အနေအထားမျိုးလဲအများကြီးကြုံရတတ်ပါတယ်တခါတလေရှေ့ကိုတလန်းနှစ်လန်းသုံးလန်းတိုးနိုင်ဖို့အတွက်နောက်ကိုတလန်းနှစ်လန်းဆုတ်လိုက်ရတာမျိုးလဲရှိတတ်ပါတယ်တခါတည်းရင်မိမိအင်အားများလုပ်ငန်းရန်နေရာများကိုခေတ္တရုပ်သိမ်းပြီးအချိန်ထိစောင့်ဆိုင်
ये जी दी का शेदो अम्ये म्यों म्यों निरा पुने टोटे मु डॉ लोचे मन म्यागो म्याचे मज़े शुम्यं दिसी का लाइलियों नीटे ब्यूबिंग प्यांगले निरा पु प्यावारे कदवा म्यूज़े इत कुडी प्यांगले निरा पावंजे नेठारी ने लाइलियों नीटे ब्यूबिंग नेठाई नाइमादा सेले यदि शेदा नाइंजो तेबं बिन्या शिंजी चार्ल्स डार्विन का प्यासु के बारे कदवा म्यूज़े इत कुलों डॉ ब्यो केरे एरी जगा हा एरी म्यूज़े एड्वे मार्शिले तदवा ऊजे ने ले तसाइमारे अठूदे पिनो ब्यांसाइमु से की माला रे
Luda music at Grinchy, Dujin or Ludari, a boy, boy, that's I knew what I am. Let me lose on then the allegiant chook. Number dip. Mimi go go do that point you on Mind and I a dwet. Longer season day yet ye swiver. Yen season at shields or then ye manja go ye labour. To now, then ye manja on me all. A counter for nigh a dwet. Then I loan me a dwet on Buddha than ye chimera with ye chava. Then Barbie Pizzi and Luda knee. Then eat. A beau a moot later, Miare, and Barbie will be and Luda knee. Then eat. A beau a moot later, Miare, and Barbie will be and Luda knee. You know, ye too, Madbaba, turn up, ye say longans and sensing with ye chava. Turn up, Brahma sent to a longer, a daisy and yago to Kujin numbers and to you, ye lava. Some of you be the dog, Jay Wimbia, Madda Tala be. Now that some of you say, I will tell you, Piva. Longer seasons are ready, John Totai and Mohoba. Nazin, Chi, Nazin, Nuni Yami, Ayada, Pity. Number Nazin, Nana die. Did the Neda eat Jamiago? A joke she's on Pier on me, look. Don't swim me, lay. I, ye manja bana in it, the Naza, Mia. Do that Nika la on, dig a nick, barry low me, lay. Who you send us in Yanga? Tenezi dwet longa si simya chamaba, longa anita aya, the laza, sayesa, the basa, sadipi, Juden chama bidi longa miale, shinaimadi, todo shilimu, todo chama bi si sen woven, lagon nea dwet dawinji on somyapu pidi. Number do. Then you chetadi longa mu, langin loga nidu miane, niza ao, twisun zaga biogun ya on juzaba. Rano y a dwee jong jansin and nin ne dea miago tana in a mea yao yuwa. Throw y omyan do lok bong, kain bong nila miago, a do you the ghetto. Throw y mwa mu miama le, tenganza yunao chuzaba. Throwa a mama, tenganza yudali, kurai mayam lurobe. A can connect, masok manet do lomla. A can connect guru, not a video ma, sell it, pachat and set beba me. Tegelo, TVDO, Maisuru, Joda Zondia, Yashi Zigame, Suyendo. Like and subscribe, Lee, Nate Tabigabo, Donso Jamare. Video go, Zonti, Jishu, Bede, Dre, Alongo, Tube, Jesu, Jamare, come here.